ကျွန်တော်တို့1986ခုနှစ်မြန်မာနှစ်သစ်မှာပြုလုပ်ရမယ့်ဆောင်ရွက်ဆောင်ရွက်လေးတွေကို DVD file နဲ့တစင်ကျွန်တော်တို့လမ်းညွှန်မျှဝေသွားမှာဖြစ်ပါတယ်။အဲ့တော့မြန်မာနှစ်သစ်2021ရဲ့နှစ်မှာကျွန်တော်တို့ဘာတွေကိုရှောင်ရမလဲ။ဘာတွေကိုလှုပ်တင်လဲဆိုတာကိုပြောပြမှာဖြစ်ပါတယ်။အဲ့တော့မြန်မာနှစ်သစ်2021ရဲ့နှစ်မနက်ပိုင်းမှာရှောင်ရမယ့်အရာတွေမဝယ်သင့်တဲ့အရာတွေကတော့မီးဖို့ကြောင်အိမ်သားရေချိုးကန်းသုံးပစ္စည်းတွေမဝယ်သင့်ပါဘူးเนาะ။အဲနောက်တော့ထို့အတူခန္ဓာကိုယ်အောက်ပိုင်းဝတ်တဲ့အဝတ်အစားတွေမဝယ်သင့်ပါဘူးအထို့တူမိကျစက်လက်အရက်ကွဲရာဘီယာစသဖြင့်ဒါတွေမဝယ်သင့်ပါဘူးဒါကတော့နှစ်စန်းတရက်နေ့မနက်ပိုင်းမှာဟုတ်လားမဝယ်သင့်တဲ့ရှောင်ရမယ့်အရာတွေဖြစ်ပါတယ်ဒါဆိုညနေပိုင်းရောနောက်နေ့တွေရောဟုတ်လားညနေပိုင်းနောက်နေ့တွေဆိုရင်တော့မိမိအလိုရှိသလိုစီမံပါလုပ်ပါအဲ့တော့မနက်ပိုင်းမှာတော့မဝယ်သင့်ဘူးကျွန်တော်တို့မကောင်းဘူးပေါ့နော်နှစ်တက်ရဲ့နှစ်ဦးနှစ်ပြားမနက်ပိုင်းတာထွက်မှာအကောင်းကြီးမင်္ဂလာအဖျားဖျားတွေနဲ့ဟုတ်လားကျွန်တော်တို့သွားမှဖြစ်ပါတယ်အဲ့တော့ဟုတ်ပြီဒါဆိုရင်ဘာတွေဝယ်ပြီးတော့လှူတင်လဲဆိုရင်တော့ဟုတ်လားမွေးငါတို့ဘူဒီကျော်တို့เนาะနောက်မုံလုံးရီဘော်တို့ရွှေကြည်တို့ကောင်းချင်းမောင်းတို့တီးတုံပဲဟင်းတို့ဒါတွေဟုတ်လားရေတို့ဒါတွေလှူတင်တာဖြစ်ပါတယ်နှစ်တန်းတည်းနဲ့မနက်ပိုင်းမှာเนาะအဲ့ဒါတွေလှူတင်တာဖြစ်ပါတယ်အဲ့တော့ဘာမှလူမလဲမိမိကိုယ်ွယ်ယုံကြည်ရဖရားမှလှူလို့ရတယ်ဇီဒီတစုမှသွားလှူလို့ရတယ်အဲထို့အတူပဲအများအတွက်လှူလဲရပါတယ်ဟလာတမျိုးမျိုးပဲဖြစ်စီအားလုံးပဲဖြစ်စီလှူလို့ရပါတယ်အဲ့ဒီမနက်မှာအဲ့တော့မိမိရဲ့ငွေကြေးပမာဏနဲ့ချိန်စပြီးတော့ကျွန်တော်တို့လှူပါလှူနိုင်ပါတယ်เนาะအဲ့ဒါနှစ်စန်းတည်းနဲ့မနက်ပိုင်းအတွက်ဆောင်းရန်ရှောင်းရန်အဲ့ဒါလှူသင့်မလှူသင့်လေးတွေကိုကျွန်တော်တို့လမ်းညွှန်တာဖြစ်ပါတယ်ဒါမှသာလင်တိတ္တကာလပတ်လုံးမှာဟလာကံဆိုးမှုတွေကနေလွတ်မြောက်မှာကံဆိုးမှုတွေအားလျော့မှာဖြစ်ပါတယ်တနစ်တာအတွက်ကောင်းကြီးမင်္ဂလာအဖျားဖျားနဲ့ဟာပြည့်စုံပြီးဖြတ်တန်းမိမှာဖြစ်ပါတယ်ဗျအဲ့တော့အင်္ဂါသားသမီးမိတ်ဆွေများတနစ်တာကာလပတ်လုံးအတွက်ကံကောင်းစေတဲ့ကဏ္ဍဓာတ်တွေကိုကျွန်တော်လမ်းညွှန်ပေးသွားမှာဖြစ်ပါတယ်အဲ့တော့အင်္ဂါသားသမီးများတနစ်တာကာလပတ်လုံးမှာကံကောင်းစေတဲ့ကဏ္ဍတွေကတော့ကျွန်တော်တို့ကိုးကဏ္ဍဖြစ်ပါတယ်နော်ကိုးကဏ္ဍဖြစ်ပါတယ်အင်္ဂါသားသမီးများကိုးကဏ္ဍဖြစ်ပါတယ်အကျိုးပေးတဲ့အရာအနေနဲ့ကတော့တင်တာကာလပတ်လုံးအတွက်ခရမ်းရောင်အနီရောင်ကြက်သွေးရောင်ဖြစ်ပါတယ်အဲ့တော့ဒီရောင်တွေဝိတာမျိုးเนาะအဝတ်အစားဖြစ်ဝိတာအသုံးဆောင်ပစ္စည်းဖြစ်ထားတာဟာလာကိုယ့်ရဲ့လုပ်ငန်းမှာဒီလိုအရာတွေများများပါတာကိုထည့်သွင်းတာဒါမျိုးတွေလုပ်သင့်ပါတယ်အဲ့တော့တနစ်တာကာလပတ်လုံးမှာအင်္ဂါသားသမီးမိတ်ဆွေများအကျိုးပေးတဲ့ကြောက်မြတ်ရဏအရာကတော့ဟာလာเนาะဂေါ်မုတ်ကြောက်เนาะဂေါ်မုတ်ကြောက်เนาะကဲကောမုတ်ကြောက်တို့ငွေတို့ဖြစ်ပါတယ်လက်စွပ်ကွင်းဝင်လဲရတယ်လော်ကတိလုံလဲရတယ်တမျိုးမျိုးညံရှိသလိုစောင်းထားလို့ရပါတယ်အဲ့တော့တိတ္တကာလပတ်လုံးအတွက်ရှောင်းရမှာတော့မီးပေးပါပဲမီးနဲ့ပတ်သက်တဲ့လျှက်စင်းနဲ့ပတ်သက်တဲ့အရာတွေဖြစ်တတ်တယ်ဒါတွေကိုရှောင်းရမှာဖြစ်ပါတယ်အဲ့တော့ထိတ်လန့်မှုမဟုတ်ဘူးကြွတင်အခုပြောပြသလိုသိရှိပြီးတော့ရှောင်းရှားကာကွယ်နိုင်မှုဖြစ်ပါတယ်ဗျဒါကတော့အင်္ဂါသားသမီးမိတ်ဆွေများအတွက်တိတ္တကာလပတ်လုံးအတွက်စောင်းရှောင်းရောင်းနေလမ်းညွှန်ပြောကြားပေးတာဖြစ်ပါတယ်